皆さん、こんにちは。ケイ、先生の DN1 ボノ、N1 グラマー、ピニャダナボノ、アテンリーが、クソイン、Day2 ボノ、ナヤミャンネゴ、ヤシゲビピバレ。えっと、マネア、ピエダピピピティアレジャーモディネマ、バジャーモロボノ、エピオヤゲラレ、ソレジャーネペテビセンセヤシンピアビドマピバレ。ケリロ、プテマゾボノ、イチ。衣ではあるまいし、同じことを何度も注意させないでください。な、あてべがろ、な、くりでもほどう、えではじゃあるまいし、えではあるまいしすらがろ、だぼめも、えじゃあるまいしすらがろ、とらってくらけた言い方を、な、てんてよ、いにににね、びょれ、すかびょれ、ぼんさんにべ、ぴばれ、な、あらとえ、ばたんりで、えではじゃあるまいし、びすらてべば、な、えら、てまそろしん、A では、じゃないのだから、B それでいればの。A の、A ね、B ね、チェンシーメソイン。A では、じゃないのだから、あなか、B それ、じゃんわたくしです。ラゴ、ポピアラバの。あら、B それ、ディ、ナパカ、ジャミアリディ。わしゃな、フメヤ、ヒネ。ピョレドゥイ、メチェナムリ、ビロピティン、ウィベムリ、ギモノ、エチティン、ピョソムリ、ナロノ、ヒテイテキナ、ナヨガ、オイノ、サレ、ボノディニンセネ、ノトボウ、サウネ、ボノ、ニンドボウ、サウネ、チェレディが見やれの、パウネジャワリア見やれ、それ、デビューミューベプチバレ。エリロ、ディマソイン、セルズグボノ、トゥネペファウネ、ドゥネレソイン、メシネドゥマレ、メシプレス、デワ、ジャー、アルマイシ、それ、ポンセミューベプチバレ。ケラ、レボニゴチジメソイン、コンピューターデワ、アルマイシ、ソナムスカシケイセンワ、ワタシニワ、モリダ、ノ、モリダワノ、ディマ。ケエロ、ソロジナガ、コミュダレムホープ、アラウチティカケレ、ノトチェムリゴ、ジャノワロ、ピレ、ロロ、メヤブ、メロナンブ、ノ、モリダ、ノ、メロナンブ、ソレ、デベンユウェ、チパレ、ケロ、トゥエ、モインサジャムシピアントワラボノ、コロモデバアルマンシ、オナジコト、ナンドム、チュイサセナンデクダサイ、ノ、ソロジナ、クレレムホードブ、ノ、アラ、トニダジャンヤウェ、タカデレレ、ジェンジンカカボノ、チュイサセナンデクダサン、ピレスロシント、デリベアム、ロネル、ピョラノ、アラ、ダムロネル、カピョラ、ダムロネル、カピョラ、ミヤウ、ロニラベ、アラピレ、ジェンジンカカ、トゥ、ドニダジャンヤ、コウェ、ジェンジンカカ、デリベニアドルミュウ、マロバネ、ソレ、デビアムユウェ、ဖြစ်ပါတယ်ဒါကြောင့်မလို့ဖြေမင်္ဂါတော့နိဒေဝအာရုမန်ရှိဆိုတဲ့ဒေဝပဲဖြစ်ပါတယ်ဟောဒီမှာဆိုရင်တော့ဓာတိတုံမူเนาะဓာတိတုံမူကတော့ N1 grammar ဆိုတော့ sensation ပြပါမယ်ထို့တုံမူနိအတူတကွာဆိုတော့အဲ့ဒါဒီ N2 grammar ဖြစ်ပါတယ်နိဆိုရတဲ့เนาะလာသည်နိအမျှဆိုတာလည်း N2 grammar ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ N1 grammar နဲ့သက်ဆိုင်တဲ့ဓာတိတုံမူလေးကိုရှင်းပြပါမယ်เนาะဓာတိတုံမူကဣချိနနိနနိမူ9ဓာတိတုံမူရဲ့ဒေဝက1เนาะ1တက်ကလေးတော်မှာပဲမရှိဘူးလို့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်เนาะအဲ့တော့ဓာတိတုံမူရဲ့အရှိမဆိုရင်အချီနိချီတနေ့ဟီတိုရီတရားအချီပြောเนาะတစ်စက္ကန့်နာတို့เนาะစတဲ့အချီ plus ဆူရှိပေါ့เนาะ 1 plus เนาะ1နဲ့เนาะအရင်တွေ့ပြတဲ့ကိန်းကနန်းနေနဲ့เนาะနောက်ခတာချီကစစစကုစားတယ်เนาะအဲ့လိုပုံစံမျိုးကဘယ်လဲဆက်နွယ်နေပြီးတော့နနိနနိဆိုင်မူနနိနနိနိုင်နနိနနိ၄တောင်မှနနိနနိနိုင်မရှိဘူးဇန်ဇန်နိုင်လုံးဝမရှိဘူးတို့ယူအီမီယိုအာရာဝါရှိမက်စ်နော်လို့ဆိုတဲ့ဒိဗေကိုဖော်ပြပါတယ်တဲ့အဲ့တော့ဆူလျောကစကုနိုင်းကိုတို့ခေါ်ချောဆူရူဘွန်ခေတက်စ်နော်သူကပမာဏအရေအတွက်အတိုင်းတပမာဏကနေပါနေဆိုတဲ့အရာကိုအဓိကတိတာထင်ရှားပေါ်လွင်အောင်နော်ဖော်ပြတဲ့ဝါကြပုံစံဖြစ်ပါတယ်မေရေယာခင်းရှိနီမိုယောကုစကားဝါရဲမက်စ်နော်အဲ့တော့အမိန်ပေးတာတို့နော်တားမြစ်တာတို့အဲ့စတဲ့နေရာတွေမှာလည်းမကြာခဏပေါ့နော်အသုံးပြုပါတယ်သူ့ကောင်းစာအသုံးပြုပါတယ်တဲ့ကဲအဲ့တော့သူ့ရဲ့ဥပမာပေါ့နော် rebel လို့ဖတ်ကြည့်ကြအောင်ပါ diet တို့တဲ့ ni sugar တက်တက်ခဲ့တို့ ichi kilo tari to mo ochina katta เนาะအဲ့တော့ diet လောက်တာနှစ်ပတ်တောင်เนาะကြာခဲ့ပြီမင်းလို့တဲ့เนาะအဲ့တော့တကီလို၄တောင်မှအချင်းအခက်တာမကြခဲ့ဘူးအဲ့တော့တာရီတုံမူဒီနန်းနီနန်းနီ၄တောင်မှအရှိမတစ်ပါတယ်နော်တကီလို၄တောင်မှတနေ့တရက်တောင်မှเนาะအဲ့တော့တယောက်တောင်မှเนาะတယောက်တောင်မှဝင်လို့မရဘူးတနေ့တရက်တောင်မှမေးလို့မရဘူးတစ်စက္ကန့်၄တောင်မှဆိုတော့အတိပဲမျိုးပဲဖြစ်ပါတယ်เนาะကဲတော့ဆက်ပြီးတော့ကြည်ကြည်ပါမယ်နိအိုယာနီနာရုခိုတိုနာရှိနိအိုယာနောခိုရုမိုအဲနောအိုင်ဂျောနောဖူကာဆာကိုရှိလို့နော်ဝါမူစုခါရှိနော်အဲ့တော့
디마솔로시엔또예대표실린잭클리고지바메너 A 나시니 B 너 A 나시니 B 소래봉산묘바아로오야니나루너디시베찬니야 A 핏바래나우가 B 핏바에이로 A 가나케레바 B 소래대표묘바너 A 가너 A 디나우핏비로 B 버너 B 핏데디나웨찬가로나인도무수카시로무리다로버너나인무시부너무수카시카케레무리다마핏나인부로소래히데이테키나히요게너아로안인더보사운네퍼비아제디핏바레 A 나쿠시데 B 너 A 나쿠시데 B 소래그라마봉산네레호보오나지이미너도로레고두니레버너그라에디베시ဒီဆိုတော့ grammar pattern ပဲဖြစ်ပါတယ်အဲ့တော့စသစုကူကတော့သူမှာ noun နဲ့တွဲသုံးပါတယ် noun plus nashini meshi plus nashini ဆိုတဲ့ပုံစံမျိုးပါเนาะအဲ့တော့ carabolin ကြည့်မယ်ဆိုရင် shine no dan katsu nashini ka kiki wa nori ko era re nai เนาะအဲ့တော့ဒီ company ဝန်ထမ်းတွေရဲ့ dan katsu ဆိုတာကတော့ပူပေါင်းပါဝင်ဆောင်ရွက်မှုမရှိဘဲနဲ့တော့เนาะမရှိဘူးဆိုရင်မရှိဘူးဆိုရင်ဘာဖြစ်မလဲဆိုရင် KA Kiki ဆိုတာကဒီစီးပွားရေးစီမံခန့်ခွဲမှုနဲ့ပတ်သက်တဲ့ crisis ပေါ့เนาะအဲ့ဒါကတော့ Nori Koe Rare Nai เนาะကြုံလွန်နိုင်မှာမဟုတ်ဘူးဆိုတော့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်အဲ့တော့ဒီမှာကြည့်ပါမယ် Oya ni naru koto nashi ni Oya no koromo e no aijo no fukasa wo shiru no wa musukashi เนาะအဓိပ္ပာယ်ကတော့အဲ့တော့ Oya ni naru koto nashi ဆိုတာကမိပါမဖြစ်သေးဘူးဆိုလို့ရှိရင်나루ကဖြစ်လာလေเนาะအဲ့တော့ဒီမှာဆိုမိဘမဖြစ်သေးဘူးဆိုရင်မိဘမဖြစ်သေးဘူးဆိုလို့ရှိရင်เนาะဒီမိဘနဲ့ကလေးရဲ့เนาะမိဘရဲ့ကလေးစီမှာကလေးပေါ်မှာထားတဲ့ eye jaw ဆိုတာတန်ရောစင်ရဲ့ focus ကိုနှဆိုင်မှုကိုရှိလို့တော့မဆုခါစီတိဖို့ဆိုတာခက်ခဲတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဒီလိုမျိုးမဖြစ်သေးဘူးမရှိသေးဘူးဆိုတဲ့အခြေအနေတည်းရဲ့ဆိုရင်အနောက်ဘက်ချမ်းမှာဘာတွေလာမလဲဆိုရင်နဏိနဏိနိုင်မဆုခါရှိမူရီဒါလို့ဆိုတဲ့ပေါ့เนาะအနုတ်ဘောအငင်းဘောဆောင်နဲ့ပေါ့နော်ဖော်ပြချက်ပါတဲ့စာကြောင်းနေလိုက်ပါမှာဖြစ်တယ်ဆိုတော့အဓိပ္ပာယ်ပဲဖြစ်ပါတယ်ကဲအဲ့ဒီတော့နဏိနဏိနာရှိနိရဲ့အဓိပ္ပာယ်နဏိနဏိမနဏိနဏိဘူးဆိုရင်ဆိုတော့အဓိပ္ပာယ်ပဲဖြစ်ပါတယ်ဆမ်ကိုကျော်ကာရာတက်ဆန်ရင်းငေါကအခုရတဲ့တက်ကီတာကာရာအဂေတမ်မာတဲ့တဲ့ယမနာဆန်နိတုခုပတ်ဆုနာအမိုယ်ကအာရဝခဲတဲ့ပါနိုင်နော်အဲ့တော့ဆိုလိုချင်တာကတော့အဓိပ္ပာယ်လေးရပါတော့နနီနနီเนาะ A မရဒဆိုတဲ့အဓိပ္ပာယ်ပါเนาะအဲ့တော့ထတာ A တာခဲတော့ကိုတို့တာဩဓာတာထတာပေါ့เนาะအဲ့တော့ A ကိုလုံယုံလေးပဲသူ့မှာပေါ့တခြားထူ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 မရှိဘူးပေါ့เนาะတခြားကလုတ်ဖို့သူ့မှာမရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့နောက်ထပ်အဓိပ္ပာယ်တစ်ခုပါပေါ့เนาะ Sorry ဤခိုင်နီတခုပတ်စနာကိုတို့ခန်းကြောင်းမွန်တိုင်းဝ9တို့ယူအမီယိုဖခုန်တဲ့ ਈ ရူเนาะအဲ့တော့ Sorry ဤခိုင်နီဆိုတာကတော့နော်အဲ့ဒါမှအပဖြစ်တဲ့တခုပတ်စနာဆိုတာတီးကြဖြစ်တဲ့အကြောင်းရာနော်တီးကြဖြစ်တဲ့ခံစားမှုတွေပြဿနာတွေမရှိပါဘူးလို့ဆိုတဲ့အဓိပ္ပာယ်ပါဝင်နေပါတယ်ဆိုတဲ့ grammar pattern ပဲဖြစ်ပါတယ်စတုစကူကတော့ doshino fusuke plus made da ဆိုတဲ့ပုံစံမျိုးပဲဖြစ်ပါတယ်အဲ့တော့ဒီမှာသူရဲ့ rebel ကိုဆက်ပြီးတော့ကြည့်ကြည့်ပါမယ်今のレストランをクビになったら他のアルバイトを探すまでだเนาะအဲ့တော့ဆိုလိုချင်တာကအခုဒီစားတောက်ဆိုင်ရဲ့အလုပ်ကိုတဲ့เนาะအလုပ်ပြုတ်ခံရပြီဆိုလို့ရှင်တော့တခြားအချိန်ပိုင်းလုပ်ကိုရှာဖို့ကလွယ်ပြီးမရှိဘူးဆိုတော့ဒီပဲသူတက်ကတော့ရှာရုံပဲပေါ့เนาะထထအေးเนาะဒါခဲတော့ကိုတို့တာเนาะသူတက်ကတော့ဘာမှပြလဲထူပြီးတော့ပြဿနာမဟုတ်ဘူးเนาะတခြားလုပ်တစ်ခုသွားပြီးတော့လုပ်ရုံမော့ရှာရုံမော့ဆိုတော့ဒီပဲမျိုးပဲဖြစ်ပါတယ်ကဲတော့ဒီမှာစမ်းစစ်လို့ကြည့်မယ်ဆိုရင်ခုတ်ကျော်ခနာဆိုတာမိုးရဲ့မြေစီကနေပြီးတော့เนาะကိုယ့်ရဲ့နေထိုင်နေပေါ့เนาะဒီမိုးရဲ့မြေရွာတော့ပေါ့เนาะအဲ့စီကနေပြီးတော့ထက်ဆန်ရင်းငေါကအခုလာတဲ့တက်ကီတာအဲ့တော့ပန်းသီးတွေအများကြီးပဲဖြစ်လေပေါလာပေးတဲ့အတွက်ကြောင့်မို့လို့เนาะအာကေတာမတဲ့တဲ့เนาะပေးုံလေးပဲเนาะပေးုံပဲသူစိတ်မှာကဖြစ်လေအဲ့ဒါကိုပေးဖို့ဆိုတာကလွယ်ပြီးတခြားမရှိဘူးเนาะအဲ့ဒါကပေးဖို့ဆိုတာကလွယ်ပြီးတော့ယမနာဆန်နိယမနာဆန်အပေါ်မှာတခုပတ်စနာအမိုယီကအာရူဝခဲ့တယ်ပါနိုင်တခြားပေါ့เนาะအတီးကြပေါ့เนาะဟိုတခြားအကြောင်းရပေါ့เนาะအတွေ့မျိုးပေါ့လေเนาะသူမှာအဲ့ဒါမျိုးဟာရှိစရာအကြောင်းမရှိပါဘူးတဲ့မရှိပါဘူးပေါ့เนาะအထက်ကသူပေးခြင်းုံလေးပဲသူစိတ်ထဲထဲမှာအာယမနာဆန်ကဒါလေးပေးခြင်းလိုက်တာဆိုတာတခုလွဲလို့ကျန်တဲ့ခံစားချက်တွေသူ့မှာတခြားတိကျဖြစ်နေတဲ့အရာတွေဘာတစ်ခုမှမရှိပါဘူးဆိုတော့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်
Okay, edit sensei lo di dia ma ba no to tan lo di ma ba ta to tan no da and to ye grammar ba no pi da ne che chin so de dei be myo no a lo di ma no to tan wa e ta kei no ta phang ne twet thon ne e ta kei to tan bi de e sta to do ji ni no a yo pyu lo pi da ne chin ne di byan ne ma be so de bi wo pyu lo de so de dei be ba no o do lo ku so an o ra lo no i gaina ko to so lo no myo li ma tha de a chang wa de khu ko no o pyu lo de so de dei be myo ya de da and to ye grammar phit ba de to i tet mo ye no a dei be ga le be A, no, A net, A for suke toitemo, so I got a doa, for suke net, do a video tone, no grammar, but then tippy rode, A kere domo, B, look so red, David, you wear, tippari, no, kato, say yes or a timava, no, at the eti jang, at the etua jang, so red, David, you ba, kato, you, no, sanke, E koto, zukume de, shiawa seda. No, sukume. Atuation in Jackliga, a sukume, a jibe, lupiora, no, a bakari, zambua, sorry, bakari to you, jotai, no, a bakari, alongar, ala jibelus, or a chinigo, pobia, piepare, such as a guaro, eva, egoto, no, a rock, not your curo, you do not kiss so curo, not on no meshi, sarebono, sacaloni bare, nouni, ne, sukumene to a bido, tone, grandma, pateme, piepare, a rock, really, jime solution, no, a carui iru skin. No, Tanaka Sendaga, Kyowa, Jakato Kara, Kutsumare, Kuruzukumeda. No, Sonojinagaro, a young lily lady, but not a young lily lady go, no, Jaite, Tanaka San, no, Pippi me, Diniaro, no, Boatawilla, Jagaga, Sap, no, Pana a Tio, a may only Jibe. ဖြစ်နေတယ်ဆိုတော့ဒီမှာသူ့ရဲ့အတိပဲလေးကြည့်မယ်ဆိုရင်စိုက်ခင်အေးကိုတော့ဇုကုမဲတဲ့ရှာဝါစေတာเนาะအခုတလောကတော့ကောင်းတဲ့အားတွေကြီးပဲပေါ့เนาะဖြစ်နေပြီးတော့ရှာဝါစေတာအရင်ကဖြစ်လဲသူတို့ကပျော်ရွှင်စရာချမ်းသာတုခါတွေနဲ့ပြည့်စုံနေတယ်ဆိုတော့အတိပဲမျိုးပဲဖြစ်ပါတယ်ဒါကြောင့်မို့လို့ဇုကုမဲတဲ့အတိပဲဒီကြီးပဲဆိုတော့အတိပဲဖြစ်ပါတယ်ဒီမှာဆိုရင်နော်မီနာရာစုเนาะ
A ตัดแค่แต่นาคู B หมดเนาะ A ดาลินดามะกะเวเนี่ยบีเลยเวลို့ဆိုတဲ့အဓိပ္ပာယ်ရပါတယ်အဲ့တော့ nominalaဆိုသည် A ดาลินดามะกะ B ဆိုတဲ့အဓိပ္ပာယ်ဖြစ်ပြီးတော့ ตัว and to grammar ပဲဖြစ်ပါတယ် ဒီမှာစံပန်လေးရဲ့ပေါ့เนาะမတယ်မို့9ကိုရှင်းပြရမယ်ဆိုရင်မတယ်မို့9ခုပေါ့เนาะမတယ်မို့9ခုကိုရှင်းပြရမယ်ဆိုလို့ရှင်တော့သူဒီ A เนาะ G-Shock K Dictionary Found Plus မတယ်မို့9ပေါ့เนาะသူရဲ့ရှင်မှာ Dictionary Found လိုက်တယ်ပေါ့เนาะမတယ်မို့9ဆိုတဲ့ပုံစံဖြစ်ပြီးတော့ A ဆိုလို့ဟီစီယောပါ9အေကိုလို့ဖို့အတွက်မလို့အပ်ဘူးမတယ်မို့9အဲ့လောက်ကြီးတိမလို့အပ်ဘူးလို့ဆိုတော့အဓိပ္ပာယ်မျိုးပဲဖြစ်
ဆိုတဲ့စရာလေးကိုရှင်းပြမယ်ဆိုလို့ရှင်เนาะချီလို့เนาะတွေးလို့เนาะဒိုးလို့ရှုံလို့ဟိုခိုးလေးဆိုတာဖုံးလို့เนาะအာဆဲချွေးမမီတဲ့တဲ့ပေါ့เนาะမှာဆိုလို့ရှင်သူအလိန်လိန်ပေါ့เนาะအဲဒါဆိုလို့ရှိလို့ရှင်ရှုံเนาะရှုံအလူလူပေါ့เนาะဖုံးအလိန်လိန်เนาะအဲ့တော့ချွေးအလိန်လိန်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့เนาะအေကအစ်ပိုင်နိ ဆိုတဲ့အဓိပ္ပာယ်ရတဲ့ grammar pattern ပဲဖြစ်ပါတယ်။ကဲလို့ဆိုလို့ရှင်တော့ เนาะဒီအခုစမ်းစေရှင်းပြတဲ့เนาะဒီယွန်ပန်လေးကိုတော့သဘောပေါက်နားလဲသွားပြီဒီမှာတယ်ဒီကဒေဗယ်လေးကုစလုံးလဲသဘောပေါက်နားလဲသွားပြီဒီမှာတယ်ကဲဆက်ကြည့်ပါမယ်ကော့ကိုတော့ဘာနော်စိုးကြည့်နိုင်ခိုင်းခိုင်းတယ်เนาะဟီတိုရီဂူရာရှိကအီခါနီထိုင်းဟင်းကဆိုးဆိုးနိเนาะအဲ့တော့စကလုံးပေါ့เนาะစကားလည်းမပေါက်ဘူးเนาะအဲ့လိုမပေါက်တဲ့နိုင်ငံခြားတိုင်းပြည်မှာเนาะသူနဲ့ကိုနဲ့ကွန်မြူနီကေ
တွေးကြည့်လို့တော့ရနိုင်ပါတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့တော့သူ့ရဲ့ရှင်းလင်းချက်ကလေးကိုကြည့်မယ်ဆိုရင် any kata kunai ewa musuka shi kunai kantani idekiru no အဲ့လိုလုပ်ဖို့ကဘယ်လဲမခက်ခဲပါဘူးလွယ်လွယ်ကူကူနဲ့အိမ်ကိုလုပ်နိုင်တယ်ဆိုလိုချင်တာကတော့လက်ကူစားနဲ့မှန်းဆလို့ရတယ်အဲ့လိုအန်ဂျီလို့ရပါတယ်အဲ့လိုတွေးကြည့်လို့ရနိုင်ပါတယ်ဆိုတဲ့အဓိပ္ပာယ်မျိုးပါเนาะ စတုစုကုမှာဆိုလို့ရှင်အေဝါဆိုးဆိုးလို့เนาะဆက်ဆူရူလို့เนาะဆိုတဲ့စကားလုံးတွေနဲ့ပေါ့เนาะညာသမားဖြစ်အဲ့လိုတတ်မှတ်ထားတဲ့စကားလုံးတွေနဲ့တွဲပြီးတော့သုံးတဲ့ grammar pattern ဖြစ်ပါတယ်เนาะအဲ့ဒီတော့ဒီမှာသူရဲ့ရဲလေးကိုကြည့်မယ်ခုနကမှတော့ဂျောဂျောကချစ်စစ်ကုတိုနီဟုနောကေဇိုင်ဝဒါမနီနာရုကုတိုဝဆိုးဆိုးနီခါတာခုနိုင်เนาะဆိုလိုချင်တာကတော့ဒီလိုမျိုးเนาะဒီလိုအတိုင်းတာเนาะဂျီလိုမျိုးအတိုင်းအခြေအနေသာဆက်လက်ပြီးတော့ဖြစ်နေမယ်ဆိုလို့ရှိရင်ဂျပန်နိုင်ငံရဲ့စီးပွားရေးကတော့ဒါမနီနာရုကုတိုကเนาะဘာဖြစ်လဲပျက်စီးသွားတော့မှာပဲเนาะဆိုတော့အကြောင်း
lo thai phu no a lo ma thai tan bu so de a dei be myo be phit par de kakawaru no kakawaru so ra ga do a no messi ni kakawaru kakawaru di naung ne twe to ma naung plus ni kakawaru so de paung sa myo phit pi do a ni khan ke a kyo suru no a ne patat sat ne mu no a lwan mu mu shi de lo so de a dei be myo be phit par de a lo a kakawaru dei be di nani ne ni patat mu shi do tat sai ne so de a dei be myo be phit par de ケロロクを設置ばめ ね、そのうちながら、で、ま、始末すらへ、デイベがろ、客客、なそうまろ、えというこ ສັກຍາກຸຕາຍດູກາວາລຸຄັດຕະຕະເກເດນາຄຸອົກຍາກຸໂຕຄັນກາໂອສຸລຸຊິມັດສຸດາເນາະອັນລະອາໂຍມາສັນວ່າສັກຍາກຸຕາຍດູກາວາລຸຄັດຕະຕະເກເດນາຄຸອົກຍາກຸໂຕຄັນກາໂອສຸລຸຊິມັດສຸດາເນາະອັນລະໂຕຍແດເບກະນັນນີ້ນັນນີ້ອະທິຕາອົງຜິດເດສໍແດເດເບວ່າເນາະອັນລະໂຕຍແດເບກະນັນນີ້ນັນນີ້ອະທິຕາອົງຜິດເດສໍແດເດເບວ່າເນາະອັນລະດີມາສຸລຸຊິເນາະອົດໂຕສໍກໍຍແມໂຍດາຄິມຸໂອປິວ່
yame lo kule tolai de saikin de wa ku tolo ma so lo shin no sei katsu hini ma de so da ka ro tu ye ni sin di sa taw ni thain bo twet kou ja sei thi daw ma le be bo no a lo the ko skedu shimat su da tu shi ya ne yu bi daw tong ne a thi aw phit twa bi so de ni tha ti ya ko so lo jin na be phit par de da ja mo lo shimat su da ye deibe di na ni ne ni a thi aw phit twa de naw so ma ro lo so de a sin thi daw phit twa de so de deibe ko so lo de grammar pattern ပုံစံမျိုးပဲဖြစ်ပါတယ်ရှင်။ကဲတော့ဒီမှာဆိုလို့ရှိရင်เนาะခိခခဲဆိုတော့သိပါလိမ့်မယ်เนาะခိခခဲဆိုတာကတော့အဲအဲ့ဒီကနေအခြေခံပြီးတော့ဒီအကြောင်းအရာတစ်ခုကနေအခြေခံပြီးတော့ဖြစ်ပေါ်လာတယ်။ဥပမာဒီလိုဖြစ်ရမယ့်ကိစ္စတစ်ခုကနေအခြေခံပြီးတော့ဒီလိုရွေးရှင်စကားကိုရိုက်ကူးထုတ်လိုက်တယ်ဆိုတော့ဒိဗေရတဲ့ grammar pattern ပဲဖြစ်ပြီးတော့ခါဝါရီဆိုတော့အစားဆိုတော့ဒိဗေလည်းရှိသလိုအဲပေါ့เนาะဘေးမယ်လဲဆိုတော့ဒိဗေလည်းရှိတယ် and 3ရဲ့ grammar ဖြစ်ပါတယ်เนาะခိဓာယီဆိုတော့ဒီမှာပါပါတယ်เนาะခိဓာယီကအေဂျီရှော့ကေမက်ရှိ plus เนาะခိဓာယီကအားလို့ခိဓာယီကအားလို့ရရှိမှာဆိုတော့ tissue ဖောင်လိုက်မယ် now ဆိုရင် knock ခံပြီးတော့လိုက်မယ်เนาะဖြစ်ပြီးတော့အေတို့ယူယောခုနိုင်ကေကိုဆဲရှိစုခုဆဲကအာရုံတော့အီမီအေးလို့ဆိုတော့မကောင်းတဲ့เนาะဘက်ကိုရောက်သွားတာမကောင်းတဲ့အရေးသွေးတွေသူ့မှာရှိနေတာပြီးမကောင်းတဲ့အကျင့်တွေရှိနေတာဆိုတော့အတိတ်ပဲဖြစ်ပါတယ်အဲ့လိုမျိုးအကျင့်ဆိုးဟာရှိတယ်ဗောနော်အဲ့ဒီမကောင်းတဲ့ဘက်ကိုရောက်သွားတယ်ဗောနော်ဆိုတော့အတိတ်ပဲမျိုးပဲဖြစ်ပါတယ်ကဲတော့ဆက်ပြီးကြည့်ကြည့်ပါမယ်နာနာအိုအီဆိုအာရှိဒဂိုရိုအို
โอ้ยได้ครับซ้ายมาสเตมากุโดนี่อาริยะโตก็ซ้ายมาสโซโลจินาก็ว่าเนาะอลุญญานี่แหละเนาะอลุญญานี่ดาโหเนาะอลุญญานี่แหละจาเรกะนี่อลุญญานี่แหละจาเรกะนี่อลุญญานี่ดาโหลาเบ้แต่ด้วยจังโมลุเจซูติมาเลยโซเรอธิบายบาดาก็တော့ปุไลฟองนี่เนี่ย 3 นะญาบาเลยเนาะปุไลฟองนี่เนี่ยอธิกทาบิ3เนี่ยกราม่าแพทเทิร์นปုံสันမျိုးဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်เนาะเอตโกโรโอบีဆိုတဲ့ပုံစံဖြစ်ပြီးတော့เอตโตยูจอคโยนาโนนิบีဆိုလို့เนาะเอโลဆိုတဲ့အခြေအနေဖြစ်နေတာတော့မှာ B ဆိုတဲ့အကြောင်းအရာကိုပြုလုပ်တယ်ဆိုလို့ကျင်နာကအလိုများတယ်ဆိုတဲ့အကြောင်းအရာတခုဖြစ်နေတာတော့မှာပဲဖြစ်လေလာပေးတယ်ဆိုတဲ့ B ဆိုတဲ့အကြောင်းအရာကိုပြုလုပ်တဲ့အတွက်အကြောင်းမို့လို့ဂျေဇုတင်ပါတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်အဲ့တော့ဒီမှာဆိုရင်စတုစုကုအနေနဲ့ဆိုလို့ရှိရင် A ရတော့ပြတယ်စူးကြောပေါ့နော်ပုံမှန်အဖြစ်ဆိုဣခေယောရှိနော်ဣခေယောရှိမှာဆိုဣပါတယ်ဒီလိုမျိုးပြောတာဣဆုံးကရှိနော်အဲ့တော့မဲရှိမှာဆိုလို့ရှိရင် now နော်ဆိုရင် not ထည့်ပါတယ်အိုယာနော်အိုယာဆူမီချူနော် เนาะတကိုရိုအိုဆိုတဲ့ပုံစံမျိုးဖြစ်ပါတယ်เนาะကဲရေဘူးလင်းကြည့်ကြည့်မယ်ဆိုလို့ရှိရင် おやすみちゅのところうるさくしましてもしわけありませんでしたなそのじながらのあなゆにろのあなゆにだをのあなゆにだをおるさくしましてそれからすずにゃにゃ論らみでやっとやちゃもろもしわけありませんでしたのてけごいんじちねこ倒んまなわててちゃちゃ倒んまなわのあろてけごあのにょ倒んまんまれそれていべ묘べဖြစ်ပါတယ်အဲ့တော့ なになにとこをおやていべてなになにだごそれポンザにょぴぴろとてポライファウンにねとんあとんぴゅれにゃまのあとんぴゅれグラマーパターンポンザにょべぴぴばれはちアルバイトさきのダンチョドキタラダンイにはたらかせるばかりでじぶんはなにもしようとしないのそのじながらときたら え、ときたらビーそれポンセピピロビーはエニタイムフルフメアオドロキヒナをアラワスナイよのビーはエポマメチネムリアンオムリピティンウェバムリゴポピャレのグラマーパターンポンセピパレとはナウネトゥエトマレナウンプラスときたらなサズズクニネソイナウンプラスときたらそれポンセミュベピパレのあらレボニジメソロシーのアネときたら 今日かもなし私の化粧用使うんですって言われるリーダーリーダーのあのあまがろりのあまがろあまがろりー今日かもなく私は組み締めしべねばのわたしの化粧用ちまちまえばのあらあらぴんぴすいりごスカウですばのびれとんでそれポンさんみょにあらびれふまもみちねむごとびょうにねリーダーにぴっぱねのあらでまするしねじじばめアルバイト先のダンチョとのあちまんろばのとちまんろろにでのろにでねやが เนาะสายแมเนเจอร์เนาะตกขิดตาละสายแมเนเจอร์ก็รอเลยไปเปล่าเลยเลยเนี่ยเนาะไม่จริงแน่เลยเลยเนี่ยเปล่าล่ะเพราะว่าซันเซอร์ก็ได้เบียร์ได้ก็รอดาอ้ายพูดหนูยาล่ะว่าโดยไม่รู้ว่าเพียงเลยตัวก็ไม่จริงแน่ တဲ့ပုံစံနဲ့ပြောတယ်အဲ့အွန်တဲ့ပုံစံနဲ့ပြောတယ်เนาะအဲ့တော့ဖြစ်တယ်မူပဲခြင်းနဲ့ပုံစံနဲ့ပြောတယ်ဆိုဆန်ဆဲလို့ဒီမှာစကားမှာရှိတဲ့လေတန်လေးကိုထည့်ပြီးတော့တုံးမယ်ဆိုလို့ရှင်တော့ပို့ပြီးတော့ပေါ့เนาะအဲဘာတဲ့စကားလေးလာလူတို့ကညမာနဲ့ဂျပန်နှစ်ဘာသာကိုပို့ပြီးလို့လဲကူကူတဘောပေါက်နားလည်နိုင်မယ်ထင်ပါတယ်เนาะအဲ့တော့ဒီမှာဆိုရင်တန်အင်းနီဟာတာခါဆဲလူဘာကားရီ
ဒီနေ့ကတော့ဒီနေ့ပဲဒီနေ့နဲ့နီးဂါရော၄ဆိုတဲ့၄တန်မျိုးလေးပဲဖြစ်ပါတယ်ကဲလို့ဆိုလို့ရှင်တော့ဒေတူနဲ့ပတ်သက်တဲ့ပေါ့နော်မိဂုံ၁၉စလုံးကိုအမှအမှန်ပြောပြပြီးသွားပြီးတော့ကြားမလို့နောက်ထပ်လာမယ့်ဒေ၃မှာလည်းဆက်ပြီးတော့စ조사ကြပါလို့တိုက်တွန်းချင်ပါတယ်ရှင်